ကျွန်တော်ကတော့ဖွင့်ရတဲ့ကြီးရောကြက်ကတော့ဘူးနောက်ကလေးတွေပေါ့နော်နောက်ရိုးစက်တွေတေယုတ်ဆောင်တင်တန်းတော့ကျွန်တော်တော့တေယုတ်ဆောင်ပညာပေးတဲ့တင်တန်းပါတေယုတ်ဆောင်နဲ့ပညာပေးတဲ့တင်တန်းဒါလေးကိုကျွန်တော်ဘူးပတ်နေဆိုလို့ရှိရင်ကျွန်တော်ဟွာတော့ရှိပြီအပတ်စဉ်6တော့ဒီမှာဆိုကျွန်တော်ဒါရိုက်တာအစုံနဲ့ကျွန်တော်တွေ့ရတာဒီကချီရမြဒါရိုက်တာတွေကစတိဘက်လာကြည့်တာစတိဘက်လာကြည့်တော့အဲဒီ negative ကိုလာကြည့်တဲ့အခါကျတော့ဒါရိုက်တာဘောင်းဆိုဟလာဆရာဟိုအေဝါမောင်လာမျိုးတို့ခုနကတော့ဒီခုနကတော့ကိုမင်းတို့အင်ဂျင်တို့ခေကိုနာနောက်ကိုဥစော်ထက်ဆိုရှင်းသေးတယ်ဟုတ်တယ်ဥစော်ထက်ဥစော်ထက်နောက်ပြီးတော့ဝိုင်းတရားမီဦးတာဝင်လို့ပါတော့ဟုတ်တယ်ဟာတာဝင်လို့ပါတော့သူ negative ထဲမှာဘုတယုတ်ကတည်းကဥဆုံးနေဟိုစစ်တမ်းပါတယ်တာဝင်ဆိုတာဇက်ကားတာဝင်လေးကိုတင်နဲ့ကိုတင်ဝင်လိုက်ကားမဟုတ်ကိုတင်ဝင်လိုက်ကားမဟုတ်အဲ့ဒါဘဝရယ်ဟောညို့မငယ်မိခလာရယ်မိခလာရယ်မင်းသားနေပါဦးဘယ်သူပါလဲကျွန်တော်တရားကြည့်ဆုံးပေါ့ဘုရားမဲတာနဲ့လားဟုတ်ပြီလားတာဝန်ဆိုတာလေတာဝန်ကကျွန်တော်ပုံတင်ဝင်လိုက်ဥသာကြီးကျေးအဲ့ဒါအဲ့ဒီဟုတ်တယ်အတရားမှာပုံကိုဥဝိုင်းလို့ပုံဝိုင်းကြောင်မင်းရဟိုသူရိုက်လာတာ तू ကတော့ပြစ်ထားတာမြစ်ပြေမှာအပြစ်ထားလိုက်တော့အဲ့ဒီ negative ကြီးอ่ะဟုတ်ဘုရားလည်းဟိုတက်ကလည်းသူရှာတော့အထုတ်တယ်ဟိုရုပ်ဖြူဘက်ကလည်းရှာတော့အထုတ်တယ်ကျွန်တော်စစ်သားလားတဘုံလားစစ်သားလားတဘုံလား negative ကိုရှာတော့အဲ့ဒီဖြစ်နေတော့နောက်ကျွန်တော်အဲ့ဒီကိုအောင်မြင်မြအားကြတယ်ဘာဖြစ်လို့သူကမနဲ့ကိုရိုက်တယ်ညနေ over time နဲ့ဖလင်လာစီးတယ်ညကိုဖြတ်တယ်အဲသူတေသွားတယ်ဟွာကိုထောင်းတော့မာလချစ်သူမာလချစ်နဲ့တေသွားတယ်အာသူတို့ကညနေဆိုလာပြီးဖလင်တုံးကြီးထားဟောဒီရည်ရည်ညာဆက်တာညာဆက်ကျိုးသားတာကျိုးသားတယ်ဟာကျိုးသားတာဒီအဲ့ဒီကျိုးဟိတော့ကိုကားလာပြီးတာတော့ဟုတ်ပါဘူးညာကိုအောင်မြတ်ကိုအဲ့ဒီတော့တော့ကိုအောင်မြတ်ကတလားကိုယ့်ရဲ့ပဲတယ်ဟုတ်ပါဘူးတယ်ပြင်ကျက်မှာသူကျိုးသားတော့အဲ့ဝင်လာဝင်ရတော့မှချမ်းလေးရောက်ပါတယ်အဲ့လိုပဲလို့ဟုတ်ရာတိကပေါ့အဲ့ဒါလေးတွေကကျွန်တော်လည်းသူတို့အားကြရတဲ့ဘဝကိုဘာဖြစ်ဆိုလူဒါရိုက်တာဇုံနဲ့ကျွန်တော်ကြည့်ရတယ်။တခါလေကိုယ်ခိုးကြောင်ဖိုးဝဲကြည့်ရတယ်။တချို့တွေကြတော့အဲဇာကားလာကြည့်တယ်မကြိုက်ဘူး။နားပေါ်တာပေါ့။ဒါတနေ့အကြည့်တခါလေကြတော့ရဟန်းအောင်လာတော့လာခိုင်းပြီ။ဘာလို့လဲအဲရလေကြည့်နေရတာ။အဲအဲ့လို။နာဦးလာမျိုးကားဆက်တာ။ဘယ်လိုမျိုးတော့အရှင်များပါ။အာအရှင်များအရှင်မှာတော့သူကဒါကျွန်တော်တို့အရင်တော့ရုပ်ရှင်မှာဆိုတကယ်ဆရာကြီးပဲ။ကင်မာနဲ့သူ့ဘာသူရိုက်တာ။နော်။ကင်မာနဲ့သူ့ဘာသူရိုက်တာ။ကျွန်တော်ဟိုတော့အဲ့ဒီဒီရေကန်ပြီးပါသားကျွန်တော်အာယုံမှလို့တော့ကျွန်တော်ကင်မရာကင်လိုက်ကင်လိုက်ရတယ်ကင်မရာကင်တယ်ကင်တယ်ကျွန်တော်ကင်တော့တချို့ဆိုလို့ရှိရင်ပပကြီးကဒီပြည်သူစိတ်မချဘူးဟဲ့မင်းသွားတော့တခါလေကျတော့အားလာတယ်ဟုတ်လားမြေကြီးကကင်မရာမင်းလို့ဒီကငားတဲ့ကင်မရာမင်းလို့အဲ့ဒီကောင်ကသူစိတ်မချဘူးဟဲ့ဟဲ့မင်းသွားတော့ငါပြောနေလို့မလားအဲ့ကြတော့မကိုကောင်ကြီးကလက်ထဲကိုကင်မရာထည့်ပြီးမှဒါကြီးကိုကျွန်တော်ကရိုက်ပြရအဲအဲဟုတ်တော့ပါဘာကြီးကပြောနေတယ်ကျွန်တော်အားနာတယ်အဲပေါ့ပေါ့ဟာနောက်ကြတော့ဆရာကြီးတို့ကလည်းဦးမင်းပြလို့ပါလို့ဆိုတော့တခါလေကျဟဲ့ဟဲ့ဆိုမင်းဒါပွားရည်လေးစားအဲ့လိုမျိုးတွေခိုင်းတဲ့ခါကျတော့ပပကြီးဆရာကြီးရှိမှလည်းဤဆိုးကျော်ဘာလို့အကုန်လုံးတပည့်လေးအများကြီးအဲကျွန်တော်ကလာအကုန်လုံးလာသွားကြမယ်ဒီလိုသွားရဲအဲ့လိုသွားရဲပပိုင်းဆိုလို့ရှိရင်မထားပေးခဲ့တာဒါအဲ့လိုကြားရတာကိုကဟာနေကိုပဲအဲ့လိုခုနကတော့လည်းဖလင်းကင်မရာဆိုတာကကျွန်တော်တို့ကတေချာမှဒီရက်ကော့နေတယ်ဟုတ်တော့ဟုတ်တော့သွားလိုက်တဲ့ exposure ရမှာတော့ဒီစေးတာပြီးတော့ပြက်သွားရင်ဟာကျွန်တော်ကတော့ပြက်ရမှာမဟုတ်အများကြီးပဲဒီဗီလီယာကိုဒီလိုဟုတ်လားရွှေနဲ့ဆက်တာကျွန်တော်နဲ့အဲ့လိုပါပဲအခက်အခဲမျိုးစုံကကျွန်တော်ကတော့ပပိုင်းနောက်မှာကိုငါအသက်ကြီးပြီကွာငါတော့ပါပဲနေပါအောင်ဆိုကျွန်တော်ပပိုင်းရှိမှာဘဝကိုနှစ်ထားတယ်တော်တော်ကြာ
တင်နန်းကာလာကဘယ်လောက်တစ်ခါတစ်ခါလုံးဘယ်လောက်တင်နန်းကာလာကျွန်တော် training ရများတယ်ကအများတော့စားလက်တွေများတယ်လက်တွေများတော့အဲ့လက်တွေကိုပြန်ပြီးသိဖို့အတွက်စာအောင်နည်းနည်းလေးပြည်တယ်ဟုတ်တော့ဟုတ်တင်နန်းသားကြီးဘက်ကဘယ်လောက်လောက်လဲတင်နန်းကကျွန်တော်20လောက်ဆိုလို့ရှိရင်မနိုင်တော့ဟုတ်ပြီအဲ့တော့နောက်ပိုင်းဆိုအောက်ပိုင်းဘောပါဘောအကြမ်းမကြတင်လို့ရလားအဲ့တော့15ရောက်လို့ဆိုရှင်တော့ဘာဖြစ်လဲဆိုဒီသူတို့အများအားဖြင့်နေတိုင်းဟာဒီဟိုလုံးဆောင်ပြောက်ခဲ့လေ့ကျင့်ရမယ်ပရက်တစ်ဆိုနေတိုင်းပြီးတော့ဟောင်းပြီးပြီးတော့ဘာကြောင့်မလို့ဟာဘောင်းလုတ်တာလဲဘာကြောင့်မလို့မကုန်းလုတ်တာလဲဘာကြောင့်မလို့ဂျင်းလုတ်တာဘာလို့ပြောလဲအဲ့ဒါဘာကြောင့်မလို့ရှိပါလဲထုတ်တာလဲလူအမျိုးလေးတွေရုပ်ရှင်နဲ့ဆက်ဆက်တဲ့ဟာလေးဒါလေးတွေပြောမယ်သူတို့ကဘောမပေါက်တဲ့လူကများတဲ့ခါကျတော့အဲ့လိုကြားထဲမှာကျွန်တော်ခုနကဒီဇလန်းလေးရိုက်ပြီးအဲ့ဒီအမားအမားအဲ့ဒီအမိထမျက်လုံးနေထပါဇတ်နေထရုပ်ရှင်ဆိုတာမျက်လုံးလောက်ပါမျက်လုံးကပုံပေါ်တာမျက်လုံးသွားရတော့ movement သွားတာအဲ့ဒီဟာလေးတွေကတော့ကျွန်တော်ဒီမှာတက်တောင်းနေတော့ဟိုကိုဟာလည်းကိုလည်းဒီ level မှာကိုဘယ်လောက်ဒီမတိုးတဲ့ဒီမတိုးသင့်ကျွန်တော်နောက် level အခုပြန်ပါ။ level နည်းနည်းရောဘလို့သတ်မှတ်တာလဲ။ level ကကျွန်တော်ကပထမသင်တဲ့ level မှာ second level မှာပထမသင်ထားတဲ့ဟာကိုပြန်ပြီး revision ပြန်လုပ်တော့။အဲ့ဒါလည်းတစ်ခေါက်လုပ်ထားပြီးနောက်တစ်ခေါက်ပြန်လုပ်တဲ့ချိန်မှာသူတို့ပုံလိုချင်တဲ့ဟာဟိုဟာဟိုဟာမရဘူး။အမှောက်ကြီးရောက်ပြီးဒီကျွန်တော်ကဟိုဟာတော့ဒီကြီးကိုကိုးကြ။ကိုးချကြတဲ့ဆက်ကြည့်ရတယ်အရှိသားတဲ့ခါကျတော့ခု level 1ဆိုလို့ရှိရင်6 2ဆိုလို့ရှိရင်6 9ခက်လာပြီပြင်းပြင်းနဲ့အဲဒီ block ကြီး block ကြီးခက်သွားတဲ့ဟာကိုအဲလူကျင်တာကဒေါသမောဟအဲမာမာနဆိုတဲ့အဲပတ်ချတယ်မှာသူတို့အတွက်အဲ့ဒါလေးသဘောပေါက်တာဒီထဲမှာလည်းကိုယ့်ဟာလည်းကိုကျွန်တော်ဇက်ကောင်ဇက်ကိုချလိုက်တာနော်ဒါတဒါသူတို့ဟာသူတို့ကြည့်လိုက်ပါသူတို့သိပါဘာကြောင့်ဒီဇာကောင်ဒီနာပုဒ်ဒီနာသူတို့ဒီနေ့ရှင်းပြငါတော့အဲ့နာမပါလို့ဒီနာမပါလို့ကိုယ့်ရဲ့ရှင်းတဲ့ဒီနာပါလို့ရလားမရလားကိုယ့်ဟာကိုယ်နဲ့သုံးသားဆိုတဲ့ဟာဒီနေ့လည်းပြအောင်ဟုတ်တယ်မလားဒီနေ့ပြဟုတ်တယ်မလားဘာကြောင့်လို့ဒီနာကိုထားတယ်ဘာကြောင့်လို့စကောလို့ရတယ်ဘာကြောင့်လို့မင်းထားတယ်ဆိုတာဒီနေ့ကြမှာတစ်ခါရှင်းပြအဲ့လိုနားလေသွားအဲ့ဒါကတူရီဘိုင်းကြတော့ဘလို့လို့တော့တီအိုရီကတော့တီအိုရီဟိုတော့ကျွန်တော်တီအိုရီကတော့ဟောပေါ့အမှုရပနေရိုးရှိတယ်နော်ဘာကြောင့်လဲပေါ့ဒါကဘာလဲဟာပါပဲနော်တို့အခြေခံနဲ့သိသွားပြီးရောဘာသိရမှာဘာဖြစ်လဲဆိုတော့ဟုတ်လားအမှုရကိုဘယ်ရလုပ်လဲအဲ့ဒါအဲ့ဒါကိုတို့ကဒါ dialog ဖတ်လိုက်ပြီဆိုလို့ရှိရင် dialog ကိုဒီဇံညွန်းကိုအာကိုပြမဘူးတတိမပြောင်းတတ်သေးတော့ကျွန်တော်အန်အောင်းနေတယ်။ဒီတော့ကျွန်တော်ငယ်တော့ဒီဇကားမှာဆိုရမုံနာဦးကြီးမင်းတို့ဤလို့ပြောလို့ပါလို့ဆိုတယ်အဲ့မှာဤဒီမျိုးပြောရတာဟုတ်တယ်ဆိုလူကြီးပါတိအာဟောရေးတာရေးတာလည်းဤဆိုဤမို့ရွေးဆို၍အဲ့ဒါကိုကိုအာဖြစ်အောင်ပြောရမှာမောင်မြေသားကိုဗမာစာပြောရင်မောင်မြေသားနဲ့ဘယ်လိုလုပ်မှမဆက်ဟဘူးမန္တရေသူပါလေဟလာဒီစာကိုသူ့မန္တရေအာအညာအာပြောမယ်ဆိုရင်တော့ဟုတ်ကေတာပေါ့အဲ့ဒီမှာကျွန်တော်တခုကြားမှုပဲပေါ့နော်ဦးမြတ်လေးနဲ့နေဝင်းနဲ့ရတော့သူအညုံတို့ကိုကြည့်လိုက်တယ်ဒါလည်းကိုဂျင်းနဲ့တယ်သူကပြန်ပြီးတော့ translate လို့ပြောတာဟုတ်တယ်ဟုတ်တယ်ဟလာကကျွန်တော်ပြောပြတယ်အနေထားနဲ့ပြုဆိုတာဒါရိုက်တာကိုပြန်အထောက်ကူဖြစ်တဲ့ဟာကိုသင်ပေးထားတာရှိတယ်။အဲဒီလူလေးကောင်းနေဆိုလို့ရှိရင်လည်းဒါရိုက်တာကဒီမှာဒါရိုက်တာလည်းခွင့်လွှတ်ပေးရတဲ့အပိုင်းကြီးရှိတယ်။ဒီဟာလေးလည်းသင်ပေးထားတယ်။ဟုတ်ပါဘူး။ဟုတ်တယ်လေ။ plus idea လောက်တိုင်းရင်တူတူဟိုကစကားနဲ့လို့ကိုမြတ်လေးကဒီကကိုလေးကြီးကတူအောင်စိတ်ကလေးနဲ့။အဲသူကအဲမတူဘူးလေ။ကိုကလက်ပိုက်ပြီးတို့ဒါပြောပြီးတာလေ။အဲလက်ထဲလက်ထောက်ပြီးတော့မြန်လေးကတို့လို့လို့လူလေးဒါရီလို့စကားနဲ့
ကိုလေးကျင်ကြီးရလာသူ့ဟာဒီစကလက်ပွားလိုက်မြင်ပြီးမြင်စကလက်တောင်းနော်ပလတ်စ်ပလတ်ကျန်ပြန်နေခါကျောင်းကိုကြည့်လို့ပေါ့နော်မင်္ဂလာပါရှင်ဒီမတော်မရအောင်ဆုံးရှုံးဖြစ်ပါရှင်အာဆရာစီမှာတော့အပတ်စဉ်6အနေနဲ့ဒီနေ့ကတက်တာဖြစ်ပါလို့ရှင်မင်္ဂလာပါရှင်ကျမရဲ့ဥပညာနာမည်ကတော့စိန်မြရင်လို့ခေါ်ပါလိမ့်ရှင်။ကျမကတော့ writer ဆရာဦးဝင်းစိုးတင်နန်းကျောင်းရဲ့အပတ်စဉ်3အပတ်စဉ်4နဲ့အပတ်စဉ်6ကတင်နန်းသူတွေဖြစ်ပါလိမ့်ရှင်။ကျေးဇူးတင်ပါတယ်။ဟယ်လိုမဲမင်္ဂလာပါ။ကျွန်တော်နာမည်ကတော့ရမင်းမောင်ဖြစ်ပါခင်ဗျာ။ကျွန်တော်ကတော့ရန်ကုန်မှာဖြစ်ပါတယ်။ဆရာဦးဝင်းစိုးရဲ့အပတ်စဉ်6တင်နန်းတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ဟယ်လိုမဲမင်္ဂလာပါခင်ဗျာ။ကျွန်တော်နာမည်ကတော့မထူးဆောင်ဖြစ်ပါတယ်။ရန်ကုန်ဝါရီဖြစ်ပါတယ်ဆရာဦးဝင်းစိုးရဲ့ပတ်စဉ်3 4 6နာတက်ရောက်နေတဲ့ကျောင်းသားဖြစ်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့မတူပါဘူးဖြစ်ပါတယ်ဘုလို့တင်နာမည်ကတော့ပုံစံဖြစ်ပါခင်ဗျာကျွန်တော်ကတော့ဒီနေ့ကိုဝါရောဆရာဦးဝင်းစိုးရဲ့ပတ်စဉ်ချောင်းသားဖြစ်နေတဲ့ကျောင်းသားဖြစ်ပါတယ်ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့ပုံမှန်ပါကျွန်တော်ကရန်ကုန်မြို့နယ်ရာနေတဲ့တက်ချင်းဖြစ်ပါတယ်ခင်ဗျာဆရာရဲ့တင်နာမည်ကပတ်စဉ်1ကနေပြီးတော့ပတ်စဉ်1နဲ့3တက်ထားဖြစ်ပါတယ်ခင်ဗျာဆရာရဲ့တင်နာမည်ကပတ်စဉ်1ကနေပြီးတော့ပတ်စဉ်1နဲ့3တက်ထားဖြစ်ပါတယ်ခင်ဗျာဆရာရဲ့တင်နာမည်ကပတ်စဉ်1ကနေပြီးတော့ပတ်စဉ်1နဲ့3တက်ထားဖြစ်ပါတယ်ခင်ဗျာအခုလက်ရှိမှာတော့ဆရာရဲ့တင်နာမည်ကပြန်လည်ပြီးတော့လိုအပ်တာလေးကိုပြင်ပေးပါ